တပတ်အတွင်းကမ္ဘာသတင်းမီဒီယာတွေမှာဘာတွေပြောနေကြပါသလဲဒီတပတ်ထဲဖြစ်ပွားခဲ့တဲ့သတင်းတွေတဲကစိတ်ဝင်စားဖို့ရအကောင်းဆုံးသတင်းတစ်ပုဒ်ကိုပြန်လည်သုံးသပ်တင်ဆက်ပေးတဲ့အစီအစဉ်ဖြစ်ပါတယ်အခုတစ်ပတ်ပြောပြမယ့်အကြောင်းအရာကတော့အိန္ဒိယရဲ့ကပီးမတင်ပြစ်ခဲ့တဲ့တရေကောင်းတွေရဲ့အကြောင်းကိုပြောကြပါမယ်နှစ်အတန်းကြာကာလအတွင်းမှာဖြက်စီအားအပြင်းဆုံးဆိုင်ကလုန်းမုန်တိုင်းကြီးတစ်ခုဟာအိန္ဒိယနိုင်ငံအရှေ့မြောက်ကမ်းခြေဒေသကိုမညာမတာဝင်ရောက်မှွေနှောက်တိုက်ခတ်ခဲ့ပါတယ်။စူပါဆိုင်ကလုန်းကြီးဖန်နီရဲ့ရက်ဆက်ကြမ်းကြုတ်မှုကိုအော်ရီတာနဲ့အနီးအနားပြည်နယ်တွေမှာတော့နာယီ30လောက်အလူအလဲခံစားခဲ့ကြရတာပါ။မုန်တိုင်းအပြီးမှာအိန္ဒိယအသေးအပြောက်ပမာဏကိုစရင်ချုပ်လိုက်တဲ့အခါမှာတော့စုစုပေါင်း45ဦးအထိရှိခဲ့ပါတယ်။ဒါဟာကောင်းကင်ကနေငရဲဘုံတစ်ခုခုန်ဆင်းလာသလိုဆိုးဝါးလာတဲ့သဘာဝဘေးဆိုးကြီးရဲ့တက်ရောက်မှုအတိုင်းအတာနဲ့ရှင်းလိုက်ရင်အင်တန်းမှာနေပါတဲ့အသက်ဆုံးရှုံးမှုပမာဏလိုပဲဆိုနိုင်ပါတယ်။ဒါကြောင့်လဲမုန်တိုင်းမတိုင်ခင်မှာအိန္ဒိယအစိုးရနဲ့ဒေသဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေလှုပ်ဆောင်ခဲ့ကြတဲ့အရေးပေါ်တုံ့ပြန်မှုတွေအရေးပေါ်ရွှေ့ပြောင်းနေရာချထားမှုတွေနဲ့ပတ်သက်လို့နိုင်ငံတကာကတောင်းတောင်းဖြဖြဝိုင်းဝန်းချီးကျူးမှုတွေထွက်ပေါ်လာခဲ့ကြတာပါ။ကုလသမဂ္ဂနဲ့နိုင်ငံတကာမိုးလေဝသပညာရှင်တွေကအိန္ဒိယမှာထိရောက်ပြီးတော့စနစ်ကျတဲ့ကြိုတင်စီမံနိုင်စွမ်းတာမရှိခဲ့ဘူးဆိုရင်ဆိုင်ကလုန်းဖန်နီကြောင့်စည်ရေးလိုက်ရတဲ့အသက်တွေဟာကြောက်ခမန်းလီလီကိန်းကနံမျိုးအထိမြင့်တက်သွားနိုင်တယ်လို့ဆိုကြပါတယ်။အိန္ဒိယကမ်းခြေကိုဆိုင်ကလုန်းဝင်ရောက်တဲ့အချိန်မှာပြင်းမြလေတိုက်နှုန်းကတနအီကို215ကီလိုမီတာအားလောက်အထိပြင်းထန်နေခဲ့တာပါ။ကုန်းတွင်းပိုင်းအထိဆိုင်ကလုန်းဝင်ရောက်ပြီးမှဆက်ပြီးတော့ဥတီရွေ့ရှားသွားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာတောင်အသေးအပြောက်က18ဦးအထိရှိခဲ့ပါတယ်။တကယ်လို့သာအော်ရီတာကမ်းခြေဒေသတွေမြေနေပိုင်းဧရိယာတွေကလူပေါင်းတသန်းလောက်ကိုချိုပြီးတော့ပြောင်းရွှေ့မပေးနိုင်ခဲ့ဘူးဆိုရင်တည်ဆုံးတဲ့အရေးအတွက်ဟာ45ဦးဆိုတဲ့နောက်မှာတုံညတွေတန်းစီတိုးသွားနိုင်တဲ့အန်ဒီယဲမျိုးရှိခဲ့တာပါဧပြီလကုန်ပိုင်းလောက်မှာတော့မုန်တိုင်းကြီးကဘင်္ဂလားပင်လယ်အော်ထဲမှာအင်အားစုယုံနေကြတဲ့ကအိန္ဒိယမူလဝတ္တပညာရှင်တွေကအခြေအနေကိုနုံနုံကြကြစောင့်ကြည့်ခဲ့ကြတာပါမုန်တိုင်းလမ်းကြောင်းပြပြင်လာပြီးတော့အော်ရီတာကမ်းခြေကိုဝင်ရောက်လာတော့မယ်ဆိုပြီးအဖြေထုတ်နိုင်ကြတဲ့အခါမှာတော့ရွှေ့ပြောင်းရေးလုပ်ငန်းစဉ်ကိုတက်တုတ်ရိုက်အကောင့်အထည်ဖော်ခဲ့ကြပါတော့တယ်။ဝန်ကြီးချုပ်နာရန်ဒရာမိုဒီဦးဆောင်တဲ့ဗဟုအစိုးရကဘန်ဒါရေးအထောက်အပံ့တွေပေးခဲ့တယ်လို့အော်ရီတာပြည်နယ်အစိုးရကလည်းတက်ဆိုင်ရာတောင်ရှိအဖွဲ့အစည်းတွေအားလုံးပြည်သူတွေဘေးကင်းရေးအတွက်မခိုမကက်စ조사ကြဖို့လဲတိုက်တွန်းခဲ့ကြပါတယ်။လူပေါင်းတသန်းလောက်ကို3ရက်လောက်ကာလအတွင်းမှာကယ်ဆယ်ပြောင်းရွှေ့စေတဲ့ဆိုတာကလွယ်တဲ့အလို့မဟုတ်ပါဘူးအထူးသဖြင့်ဘန်ဒါရေးအကန့်အသတ်ကြီးကြီးမားမားရှိနေတဲ့ဖွံ့ဖြိုးဆဲနိုင်ငံတစ်ခုရဲ့အစင်းရဲဆုံးစည်ရင်းဝင်ပြည်နယ်မျိုးမှာဒီကိစ္စမျိုးကအရန်ခက်ခဲတဲ့စိန်ခေါ်မှုတစ်ခုပါလူအမျိုးမျိုးစိတ်အထွေထွေရှိတဲ့အတွက်တချို့သောဒေသခံတွေကသေပြီးကြုံလာနိုင်တဲ့ဆိုတာကိုသဘောမပေါက်ဘဲနဲ့အာဏာပိုင်တွေကရွှေ့ပြောင်းစေတဲ့အချိန်မှာတော့အသေးအတန်ညင်းဆိုတာမျိုးတွေရှိခဲ့ပါတယ်ရဲတပ်ဖွဲ့စစ်တပ်နဲ့ဒေသဆိုင်ရာအုပ်ချုပ်ရေးဌာနတာဝန်ရှိသူတွေကဒီလိုအခြေအနေမျိုးမှာ6တမျိုး6တမျိုးနဲ့ဗျူဟာမျိုးစုံတုံးပြီးတော့ရွှေ့ပြောင်းရေးလုပ်ငန်းတွေကိုဆောင်ရွက်ခဲ့ရပါတယ်။အော်ရီတာမှာမုံတိုင်းအကျူကာလအကြီးအကျယ်အလုပ်ရှုံနေတဲ့အချိန်အိန္ဒိချင်းပြည်နယ်နှစ်ခုမှာလည်းမုံတိုင်းအန်ဒီရဲ့သတိပေးချက်ကိုအမြင့်ဆုံးထုတ်ပြန်ထားလိုက်ပါတယ်။မုံတိုင်းမဝင်ခင်ကတည်းကအကြောင်းတွေကိုကြိုပိတ်ထားလိုက်တာပါ။ကန်းချီတလျှောက်တငါရာတွေကိုလိုက်ပြီးတော့စော်အော်သတိပေးခဲ့တယ်လို့ကန်ဒီကန်ဝေးငါးဖန်းလှေအားလုံးမုံတိုင်းမတိုင်ခင်ကန်းပြန်ကတ်ကြဖို့လဲညွှန်ကြားခဲ့ရပါတယ်။ကြိုပြီးတော့ပြောင်းရွှေ့မှုတွေပြုလုပ်ထားခဲ့တဲ့အဲ့ဒီတငါရာတော်တော်များများဟာမုံတိုင်းဆဲသွားတဲ့အချိန်မှာတော့လှိုင်းလုံးထွေအောင်မှာရွာလုံးကျွတ်ပျောက်ကွဲခဲ့တာပါ။အိန္ဒိယရေတပ်နဲ့ကန်းချီဆောင်တပ်ဖွဲ့ကလည်းမုံတိုင်းဝင်ရောက်ချိန်နဲ့မုံတိုင်းပြီးဆုံးသွားချိန်တွေမှာကယ်ဆယ်ရေးနဲ့ရှာဖွေရေးလုပ်ငန်းတွေကိုဘယ်လိုဆောင်ရွက်မလဲဆိုတာကြိုပြီးတော့တွေးတောပြင်ဆင်ထားခဲ့ပါတယ်။စစ်လေယာဉ်တွေရဟတ်ယာဉ်တွေနဲ့ဆက်တက်ရေရင်တွေကိုအရေးပေါ်အခြေအနေတုံ့ပြန်ရေးအတွက်မုံတိုင်းမတိုင်ခင်ကလေးကအသင့်ပြင်ထားခဲ့တာပါဒီလိုမျိုးဘက်ပေါင်းစုံလိုက်ဖြည့်တွေးထားတဲ့အတွက်လဲမီလာ3ရဲ့ညနေပိုင်းတုန်းကအော်ရီတာကန်ယိုတန်းကိုဖန်နီဖြတ်ကျော်တဲ့အချိန်မှာတန်းနဲ့ချီများပြားတဲ့ဒေသခံတွေဟာလေးလုံးမိုးလုံးနဲ့ခိုလုံရေးစခန်းတွေမှာအန်တီကင်ကင်ရှိနေနိုင်ခဲ့ကြတာပါဖန်နီဟာလူအသက်တွေကိုထင်သလောက်ဝါမျိုးဖျက်ဆီးခွင့်မရခဲ့တဲ့နောက်ရုပ်ဝတ္ထုပစ္စည်းတွေကိုပြင်းပြင်းထန်ထန်ဖြိုဖျက်ပစ်လိုက်ပါတော့တယ်တော်လဲတန်လို့တဟဲဟဲမြီဟီးရင်နဲ့တိုက်ခတ်လာတဲ့မုံတိုင်းလေစည်းကြောင်းတွေကဓာတ်တိုင်တွေကိုဖြိုလဲပစ်ပါတယ်။တပ်ပင်တွေအမြစ်ကကျစ်ကုန်ပါတယ်။အဆောက်အုံတွေပြိုပြီးတော့ကားတွေလည်းပျက်စီးကုန်ပါတယ်။မုံတိုင်းပြီးသွားတဲ့အခါမှာတော့မိသားစုပေါင်းထောင်ချီးပြီးအိုးမဲ့အိမ်မဲ့ဖြစ်ကျန်ခဲ့ရပါတယ်။ဘာပဲဖြစ်ဖြစ်သူတို့တွေဟာအဝတ်တထည်ကိုတစ်ခုပဲကျန်တော့တယ်ဆိုရင်တောင်ကြိုတင်စီမံမှုတွေကောင်းမှုကြောင့်အသက်တစ်ချောင်းကိုဆက်ပြီးပိုင်ဆိုင်ခွင့်ရခဲ့တာပါ။မုံတိုင်းကြော်လွန်သွားပြီးပျက်စီးဆုံးရှုံးမှုစည်ရင်းတွေကိုစမ်းစစ်အတီးပြုတ်နေတဲ့အချိန်ကြာမှာကြိုပြီးတော့ပြင်ဆင်မှုရဲ့ကောင်းကျိုးကဘလောက်ကြီးမားသလဲဆိုတာကိုအခိုင်အမာမြင်တွေ့လာရတာပါတကယ်တော့လေဖန်နီဝင်ရောက်မတိုက်ခတ်ခင်ပြုတ်လုပေးခဲ့တဲ့ရွှေ့ပြောင်းမှုအစီအစဉ်တွေဟာလူ့သမိုင်းမှာကာလတို့အတွင်းအကြီးမားဆုံးယာယီပြောင်းရွှေ့နေရာချမှုတစ်ခုလိုတောင်ညွှန်းဆိုနိုင်ပါတယ်
ဒီလောက်တောင်းဆိုမှုကြီးမားတဲ့တာဝန်ကြီးကိုအိန္ဒိယကတာဝန်ရှိသူတွေအောင်အောင်မြင်မြင်စွမ်းဆောင်ပြနိုင်ခဲ့တာကြောင့်သူတို့ဟာချီကျူးမှုအားလုံးနဲ့တကယ့်ကိုထိုက်တန်ခဲ့တာပါမုံတိုင်းဆဲသွားပြီးတဲ့နောက်ပိုင်းအော်ရီတာကိုကိုရန်ရောက်လာပြီးတော့အပြည့်အစည်းတွေကိုလိုက်လံစစ်ဆေးတဲ့ဝန်ကြီးချုပ်မိုရီကိုရန်ကလည်းဒေသဆိုင်ရာအရာရှိတွေရဲ့အားထုတ်မှုကိုအလေးအနက်ဂုဏ်ပြုစကားပြောခဲ့ပါတယ်ဒါအပြင်အော်ရီတာရဲ့ပြည်လဲထူထောင်ရေးကဏ္ဍအတွက်ဒေါ်လာသန်းပေါင်းရာခိုင်နှုန်းလောက်လဲထောက်ပံ့ကူညီပေးသွားမယ်လို့ကြေညာပေးခဲ့တာပါတကယ်တော့အော်ရီတာရဲ့မုံတိုင်းအန်ဒီရဲ့ကြိုပြီးတော့ကာကွယ်ရေးအစီအမံတွေဟာခါသီးတဲ့အတိတ်ရဲ့သင်ခန်းစာတစ်ခုကိုအခြေခံပြီးတော့မောမန်အစစ်မြင့်တင်လာတာလို့ပြောရမှာပါအဲ့ဒီဒေသမှာနေထိုင်သူအများစုတွေဟာစည်ရင်မွေးတည်မှုရဲ့ဒဏ်ကိုအကြီးအကျယ်ခံစားကြရသူတွေပါဒါကြောင့်လေ1999ခုနှစ်တုန်းကအီယာမဆိုင်ကလုန်းမုံတိုင်းကြီးတစ်ခုဝင်ရောက်တိုက်ခတ်တဲ့အချိန်မှာကမ်းခြေဒေသခံအများစုဟာကြိုပြီးတော့တင်းရှောင်ဖို့ရအထက်ပင်လယ်ပြင်မှာငါးဖမ်းထွက်ဖို့ကိုပဲကြိုပြီးတော့အားတန်ခဲ့ကြပါတယ်သူတို့အတွက်တော့အသက်ဘေးထက်ဝမ်းရည်ကပိုအရေးကြီးခဲ့တာပါ။နာယီပေါင်း30လောက်မှွေနောက်တိုက်ခတ်သွားတဲ့အဲ့ဒီမုံတိုင်းအပြီးအော်ဒီတာမှာလူပေါင်း1000ကျော်တည်ကြည်ခဲ့ရပါတယ်။အဲ့ဒီနောက်ပိုင်းကဆလို့ပြည်내ရဲ့မုံတိုင်းအသည့်နိုးကြားမှုဟာအမြင့်ဆုံးဖြစ်လာခဲ့တာပါ။2013မှာစူပါဆိုင်ကလုန်းကြီးဖိုင်လင်းကအော်ဒီတာပြည်내ကိုကုန်းတွင်းဝင်ရောက်တိုက်ခတ်ချိန်မှာလေဒေသဆိုင်ရာအာဏာပိုင်တွေရဲ့ကြိုပြီးတော့စီမံမှုကအကောင်းဆုံးဖြစ်ခဲ့ပြီးတော့အသေးအပြောက်အရေးအတွက်ကို50အောက်ကန့်သတ်ထားနိုင်ခဲ့တာပါ။ဒီမှတ်တမ်းကောင်းဟာဖန်နီနဲ့တွေ့ကြုံချိန်မှာတော့ပို့ပြီးတော့ခိုင်မာတည်မြဲနေတာပါ။ဘာပဲဖြစ်ဖြစ်လူမှုကွန်ရက်ဒီမှာတော့မုံတိုင်းနောက်ဆက်တွဲအခြေအနေတွေနဲ့ပတ်သက်လို့ဆွေးနွေးဝေမျှကြတဲ့အခါအိန္ဒိယအာဏာပိုင်တွေရဲ့စွမ်းဆောင်ရည်ကိုအတိအမှတ်ပြုတဲ့စကားသံတွေဝေစားနေပါတယ်။အဓိကအနေနဲ့ကတော့သမိုင်းတွင်သွားစေနိုင်တဲ့သဘာဝကပ်ဘေးကြီးတစ်ခုလက်တွေ့ကြုံမလာရအောင်ကာကွယ်တားဆီးပြထားတဲ့အော်ရီတာပြည်နယ်အစိုးရအရေးပေါ်အခြေအနေစီမံခန့်ခွဲမှုအဖွဲ့နောက်ကယ်ဆယ်ရေးတွေနဲ့စေတနာဝန်ထမ်းပြည်သူတွေကကပီးမတင်ပြစ်ခဲ့တဲ့တရေကောင်းတွေပဲဖြစ်ပါတော့တယ်ရှင်။